cotton 5 line လေးကိုသုံးထားပါတယ်အစိုက်ကတော့ 3.0 mm ကိုသုံးပြီးတော့ထုတ်ပြပေးပါမယ်နော်ဒီလိုမျိုးဘေးကလာလေးရဲ့အလဲအဆန်လေးရဲ့လုပ်ဖို့အတွက်ပေါ့နော်ဒီနေရာမှာအဖြူဒါမှမဟုတ်တခြား color သုံးခြင်းလည်းရပါတယ်နော်အရင်ဦးဆုံး magic ring လေးလုပ်ပါမယ်နော် magic ring လုပ်တာကဒီလိုမျိုးလေးနော်ကွင်းကိုဒီလိုလေးယူထားတယ်ပြီးသားရင်ဒါလေးကိုဒီကနေယူပြီးတော့ဒီဘက်ကိုလွှတ်လိုက်မယ်နော်ပြီးတော့ရင်ဒီထိပ်ကိုကင်ပြီးတော့ချိန်တစ်ခါထိုးလိုက်ဒါဆို magic ring ရပြီနော်ဒီ magic ring နဲ့မှာ single crochet လေး10ကထိုးရပါမယ်နော်ဒါဆိုရင်ဒီမှာ10ခုပြည့်သွားပြီနော်9 4 6 8 10နော်ဒါဆိုရင်ခြေကိုဆွဲစေးလိုက်ပါမယ်ဒီစားလေးကိုနော်ဆွဲစေးပြီးသွားပြီဆိုလို့ရှိရင်ပထမဦးဆုံးစထုတ်ခဲ့တဲ့ single crochet နေရာလေးမှာရှက်ကော်လေးနဲ့ချိတ်ပါမယ်နော်ရှက်ကော်လေးချိတ်လိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင် chain လေး၄ခါတက်ပါမယ်1 2 3 4chain လေးကတက်ပြီးသွားပြီဆိုလို့ရှိရင်ဒီရှက်ကော်ထိုးထားတဲ့အပေါက်ထဲပေါ့နော်ဒီရှက်ကော်ထိုးတဲ့အပေါက်ထဲမှာပဲ double crochet လေးထိုးပါမယ်နော်ချီကိုယူတဲ့အခါမှာလေဒီလိုမျိုး chain လေးကတက်ထားတဲ့အတွက် chain လေးကနဲ့အညီပေါ့နော်တန်းနေအောင်ချီကိုဆွဲပါနော်ရှေ့ရှေ့ဆွဲပါပေါ့နော်တူတူလေးဆွဲထားလို့ရှိရင်ဒီဟာလေးကမလှတော့ဘူးပေါ့နော်ဖောင်းကြွလေးမဖြစ်တော့ဘူးပေါ့နော်မညီမညာနဲ့တခါတည်းအကုန်ထုတ်မှာမဟုတ်ဘူးပေါ့နော်ဒီတဝက် double crochet လို့ပြောမှာပေါ့နော်ဘယ်လိုခေါ်ရလဲတော့မသိဒီမှာဒီလိုလေးတစ်ခါထုတ်မယ်ဒီကျန်တဲ့နှစ်ပင်ကိုတော့မထုတ်ဘဲခြံထားမယ်နော်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ် double crochet ကိုပဲသူနဲ့အတူတူအပေါက်ထဲမှာထိုးပါမယ်နော်ချီယူတဲ့အခါနော်ဒီလိုမျိုးဆွဲပါနော်ဆွဲပြီးတော့ဒီလိုတန်းနေအောင်ယူပါနော်ချီကိုညီနေအောင်ယူပါနော်ပြီးရင်သူ့ကိုလည်းတစ်ခါထုတ်လိုက်တယ်ပြန်သုံးပင်ကိုခြံထားမယ်ပြီးသွားပြီဆိုရင်နောက်ထပ် double crochet ပေါ့နော်ဒီလိုလည်းဆွဲပါနော်ချီကိုတခြားဆွဲပါပြီးတော့ရင်နှစ်ပင်ထုတ်ဒီမှာနော် double crochet တစ်ပေါက်မှာ3ကထိုးထားတယ်ပေါ့နော်သူ့ကိုဘယ်လိုခေါ်လဲဆိုတော့ unfinished double crochet လို့လည်းခေါ်တယ်တချို့ကပေါ့နော်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်သူ့ရဲ့ဒီဘေးကက်ရဲ့အပေါက်နော်အခုဒီရှက်ကော်ထိုးရတဲ့အပေါက်ထဲမှာ double crochet 3ကထိုးထားတယ်သူ့ရဲ့ဒီဘေးတစ်ပေါက်မှာပေါ့နော်ဘေးတစ်ပေါက်မှာလည်းဒီလိုပုံစံမျိုး double crochet 3ကထပ်ထိုးပါမယ်နော်နော်ဘေးရဲ့ပေါက်ရှေ့ကနှစ်ပင်ကိုရင်ထုတ်မယ်နော်ပြီးသွားပြီဆိုရင်နောက်ထပ် double crochet ဆွဲမယ်နော်ရှေ့ကနှစ်ပင်ကိုပဲအရင်ထုတ်မယ်နှစ်ခါနော်ပြီးရင်ရှေ့ကနှစ်ပင်ကိုအရင်ထုတ်မယ်3ခါနော်3ခါဆိုရင်ဒီမှာဒီရှေ့မှာလည်း3ခါဒီဘက်မှာလည်း3ခါပြီးသွားပြီဆိုရင်2 4 6ခုအပေါ်မှာဒီလို9ခုကျန်မယ်ပေါ့နော်အဲ့ဒီ9ခုမှာတစ်ခါတည်းဒီလိုမျိုးစုပြီးတော့ထုတ်မှာပေါ့နော်အဲ့ဆိုတော့သူကဒီလိုဖောင်းဖောင်းလေးဖြစ်နေနော်အောက်ကခွက်ခွက်လေးဖြစ်ပြီးတော့ပေါ်ကဖောင်းဖောင်းလေးဖြစ်နေမှာနော်အဲ့လိုလုပ်ပြီးသားပြီဆိုလို့ရှိရင်ဒီနေရာမှာ chain လေး3ကတက်ပါမယ်နော်chain 3ကတက်ပြီးသားပြီဆိုလို့ရှိရင်ဒီနောက်ဆုံးထိုးခဲ့တဲ့ double crochet 3ကထိုးခဲ့တဲ့အပေါက်ထဲမှာပဲသူ့ကိုရှက်ကော်လေးနဲ့ထိုးလိုက်ပါမယ်နော်ဒီပုံစံလေးရပါတယ်နော်ပြီးသွားပြီဆိုလို့ရှိရင် chain လေး၄ကထပ်တက်ပါမယ်နော်၄ chain ၄ကပြီးသွားပြီဆိုလို့ရှိရင်ဒီဘက်ဒီလိုပုံစံမျိုးပဲဆက်ထိုးမယ်နော်
ဒီမှာရှက်ကောထိုးပြီးတော့ chain လေးကထိုးတယ်ပေါ့နော်ပြီးရင် double crochet 3 ငါထိုးမယ်နော် double crochet ဒီမှာ3 ငါထိုးဖို့အတွက်ကတော့ဒီရှက်ကောထိုးရတဲ့ဒီအပေါက်ထဲမဟုတ်ဘဲနဲ့သူ့ရဲ့ဒီရှေ့ရအပေါက်မှာထိုးမှာနော်ရှက်ကောထိုးတဲ့အပေါက်မှာမဟုတ်တော့ဘဲနဲ့ဒီရှေ့ရအပေါက်မှာ double crochet ထိုးပြီနော်ချီကိုရှေ့ဆွဲပါနော်နှစ်ပင်တစ်ခါထုတ်မယ်ပြီးသွားပြီဆိုရင်နောက်ထပ် double crochet လေးထပ်ထိုးမယ်နှစ်ပင်တစ်ခါထုတ်မယ်ပြီးရင်နောက်ထပ်တစ်ခါထပ်ထိုးမယ်ပြီးရင်နှစ်ပင်တစ်ခါထုတ်3ခါနော်3ခါပြီးသွားပြီဆိုလို့ရှိရင်နောက်ထပ်သူ့ရဲ့ဒီဘေးကက်ရဲ့အပေါက်ပေါ့နော်ဘေးကက်ရဲ့အပေါက်မှာနောက်ထပ် double crochet 3ခါထိုးမယ်နော်နှစ်ခါဒါဆိုရင်အပေါ်မှာဒီမှာ9ခုကျန်မယ်เนาะဒီ9ခုကိုမှတစ်ခါတည်းပေါင်းပြီးတော့ထုတ်မှာပါเนาะဖြည်းဖြည်းချင်းဆွဲပါเนาะခြေစားတွေညှိမှာဆိုလို့ပါပြီးသွားပြီဆိုရင်ဒီမှာ chain လေး1နဲ့3 chain လေး3ကတက်မယ်เนาะ chain 3ကတက်ပြီးသွားပြီဆိုရင်နောက်ဆုံးထိုးခဲ့တဲ့ဒီ double crochet အပေါက်ထဲမှာရှက်ကောလေးထိုးပါမယ်တင်းတင်းလေးဆွဲလိုက်နော်ပြီးဒီမှာဖောင်းဖောင်းလေးပြန်ရအောင်ဒီစီစားချိုးရင်းနဲ့ကြဲကြဲလာတယ်ဆိုတော့ဒီဟာကိုပြန်ဆွဲလို့ရတယ်နော်ပြန်ဆွဲလိုက်စီပါအဲဆိုလို့ရှိရင်ဒီမှာနောက်ထပ် chain လေးကတက်မယ်ပေါ့နော်1 3 4 chain လေးကတက်ပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ဒီဘေးတစ်ပေါက်ပေါ့နော်ဒီရှက်ကောထိုးရတဲ့အပေါက်မဟုတ်ဘဲနဲ့ဒီဘေးရတစ်ပေါက်မှာစောစောကလိုမျိုးပဲထိုးရပါမယ်နော်တစ်ခါပြီးရင်နောက်ထပ်တစ်ခါပြီးရင်နောက်ထပ်တစ်ခါ3ကနော်ပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ရှေ့တစ်ပေါက်မှာအဲ့လိုမျိုးပဲ double crochet 3ငါဆက်ထိုးမယ်နော်ဒါမျိုးစုစုပေါင်း5ခုရအောင်ထိုးရပါမယ်နော်ရပြီဆိုတော့တခါလေးဆူပြီးတော့ထိုးလိုက်ပါမယ်ပြီးတော့ရင် chain လေး3ခါတက်မယ်ဒီနေရာမှာ chain 3ခါတက်မယ်အစား chain 4ခါတက်ပြီးတော့ထိုးကြည့်ပါနော်ဘာဖြစ်လဲဆိုတော့ထိုးနည်းက chain 4ခါနဲ့ကမှအမှန်ပေါ့နော် chain 4ခါထိုးပြီးရှက်ကောထိုးတာကအမှန်ပေါ့နော်ဒါမျိုးလေး5ခုရအောင်ဆက်ထိုးပါမယ်နော်ဒါဆိုရင်ဒီမှာနောက်ဆုံးရှက်ကောထိုးပြီးတော့ပြီဆိုလို့ရှိရင်သူ့ကိုခြေစားဖြတ်ပါမယ်နော်ခြေစားဖြတ်ပြီးတော့ခြေကိုတင်းတင်းလေးဆွဲလိုက်ပါမယ်နော်ဒါဆိုရင်ဒီလိုပန်းမွက်ပုံလေးရပြီပေါ့နော်ပြီးသွားပြီဆိုရင်ဒီအလဲဝက်ဆန်လေးထည့်မယ်ပေါ့နော်အလဲပေါင်းလေးကိုစီနေအောင်ပြန်ဆွဲလိုက်ပါမယ်အလဲဆန်လေးထိုးဖို့အတွက်ကိုဒီမှာအရင်ဆုံး slit knot လေးလုပ်လိုက်ပါမယ်နော် slit knot လေးလုပ်ပြီးသွားပြီဆိုလို့ရှိရင် chain လေး3ခါထိုးပါမယ်1 2 3 chain 3ခါပြီးသွားပြီဆိုလို့ရှိရင်ပထမဦးဆုံးစထိုးခဲ့တဲ့ chain အပေါက်မှာ unfinished double crochet လေးထိုးပါမယ်နော်တစ်ဝက်ပေါ့ double crochet တစ်ဝက်ပေါ့နော်သူ့ကိုလည်းဒီ chain 2ခုနဲ့အညီအရှည်ဆွဲပါနော်ပြီးသွားပြီဆိုရင်ပထမနှစ်ဆကိုအရင်ထုတ်မယ်ပြီးသွားပြီဆိုရင်နောက်ထပ်တစ်ခါထပ်ထုတ်မယ်စုစုပေါင်း3ခါထုတ်မယ်နော်ရှေ့နှစ်ဆကိုအရင်ထုတ်သွားမယ်နော်ဆိုတော့ပန်းပွင့်ထိုးတော့ထိုးတယ်လို့မျိုးပဲဒါဆိုရင်ဒီမှာ4ခုကျန်မယ်4ခုကျန်အောင်မှတစ်ခါတည်းပေါင်းထုတ်လိုက်ပါမယ်တစ်ခါတည်းပေါင်းထုတ်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာ chain လေး2ခါထိုးပါမယ်
chain နှစ်ခါထိုးပြီးသွားပြီဆိုရင်ဒီခွင်းထဲမှာပဲပေါ့နော်ဒီခွင်းထဲမှာပဲသူ့ကိုရှက်ကော်လေးထပ်ထိုးလိုက်ပါမယ်နော်ဒါဆိုရင်အလဲဝတ်ဆန်လေးတွေ့ရပြီပေါ့နော်ပြီးတော့ရင်ခြေစားဖြတ်ပါမယ်ဒီနေရာမှာ corner ကတ်ချင်လေးရတယ်ဒါမှမဟုတ်ချီနဲ့ချုပ်ချင်လေးရတယ်ပေါ့နော်ချီနဲ့ချုပ်တာတော့ပုံမြဲတာပေါ့နော်တခုဆိုရင်ဆွဲလိုက်ရင်လည်းမပြုတ်တော့ဘူးပေါ့နော်ဒါဆိုရင်ဒီအလဲကောင်လေးမှာဝတ်ဆန်လေးလိုမျိုးတက်ပါမယ်နော်ဒီနေရာမှာပင်အပ်လေးကိုသုံးပါမယ်ဒီပန်းပွင့်လေးရသွားပြီပေါ့နော်ဒီပန်းပွင့်လေးကအင်ဂျီပဲထိုးတချို့အင်ဂျီလေးတွေမှာပန်းပွင့်လေးတက်တယ်ပေါ့နော်ဒီလိုမျိုးလေးလုပ်လို့လည်းရတယ်ကလစ်လေးနဲ့လည်းတွဲလို့ရတယ်